ပြင်းနဲ့လုံခြုံရေးအရာလေးဝက်ထားရမေးမောင်တော်တီတာခန့်ပြည်သူတွေဖက်ခေါ်ရမေးလမ်းကြောင်းနဲ့တင်းဆောင်ရမေးနေရာတွေကိုဖော်ပြဖို့လိုအပ်တယ်လို့ NUG လူခွင့်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဒါတော်တော်ရေးဆင်ပြေနော်တောင်းဆိုချက်ဟာပြည်သူတွေကို NDA တွေကြားရောက်စေနိုင်တယ်လို့ပြည်သူကိုဗဟိုပြုတိုက်ခိုက်နေတဲ့စစ်ကောင်စီကိုလမ်းပြပေးတယ်လို့ဖြစ်နေတဲ့အတွက်မတောင်းဆိုတင်ဘူးလို့ရခိုင်စီးရင်နိုင်ငံကြီးလေးလာ32ဦးဖြည့်တန်းကထောက်ပြပြောဆိုလိုက်ပါတယ်မောင်တော်မျိုးနဲ့မျိုးအနာပန်ဝင်းကျင်ကလက်တန်စစ်ကောင်စီတက်စံကိုအူအောင်ကြုံရဲ့စကားပြန်တော့ပြန်ထားတော့မှာဖြစ်တဲ့အတွက်မောင်တော်မျိုးသူမျိုးသားတွေအနေနဲ့ဇွန်လ16ရက်နေ့ည9နာရီအချိန်ကနေစပြီးမောင်တော်မျိုးကနေအမြန်ဆုံးခတ်ခေါ်ကြဖို့အာရခတက်တော်ကတတိပေးထုတ်ပြန်ခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးNUG လူခွေဒုတိယဝန်ကြီးဦးအောင်ကျော်မိုးက AAME နဲ့ပြည်သူတွေထွက်ခေါ်ရမယ့်လမ်းကြောင်းတင်းချောင်ရမယ့်နေရာတွေကိုလမ်းညွှန်ချက်ပေးသေးတယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဝေဖန်ရေးသားထားတာပါဒုတိယဝန်ကြီးဦးအောင်ကျော်မိုးရဲ့တောင်းဆိုချက်ဟာစစ်ကောင်စီရဲ့ပိတ်ဆို့မှုအကြားရောက်ရှိနေတဲ့မောင်တော်မြို့နေပြည်သူတွေလုံခြုံရေးအတွက်အလွန် NDA များလွန်ပြီးအကြမ်းဖက်စစ်ကောင်စီကNDA ပြုတ်နိုင်ဖို့လမ်းပြပေးသလိုဖြစ်နေတယ်လို့ရခိုင်စီရေးနိုင်ငံရေးလေးလာတုံးတဲ့ဦးဖြည့်တန်းကတုံးသက်ပြောဆိုပါရီဦးအောင်ကျော်မိုးပြောသလိုပြည်သူတွေထွက်ခွာရမယ့်လမ်းကြောင်းရှောင်ရမယ့်နေရာတွေကိုလမ်းညွန်ပေးတင်တယ်ဆိုတာတွေကဂျန်သူစစ်တပ်ကိုအသိပေးသလိုဖြစ်နေပြီးအထူးသဖြင့်ပြည်သူတွေကစစ်ကောင်စီရဲ့ပိတ်ဆို့ထားတာကိုခံနေရတဲ့အခြေအနေမှာအဲ့ဒီလမ်းကြောင်းတွေကိုပြောလိုက်မယ်ဆိုရင်ပြည်သူတွေကပို့ပြီးတော့မှထွက်ရခက်ခဲသွားမယ်လို့ဦးဖြည့်တန်းကဆိုပါရီမောင်တော်မျိုးပက်ပက်လေးကို ULAA ကအားလုံးပိတ်ဆို့ထားပြီးဖြစ်တာကြောင့်ဒေသခံပြည်သူတွေကမျိုးအပြင်ကိုထွက်လိုက်တာနဲ့အကုန်လုံးထိန်းချုပ် area ထိရောက်သွားမှဖြစ်ပြီးဦးအောင်ကျော်မိုးရဲ့ပြောဆိုချက်ဟာလက်တွေ့မကျဘူးလို့လေသူကဆိုပါရီမနေ့ကလည်းပြောထားပြီးသားနော်ဒီရေဘော်ရှာနဲ့လည်းပြောထားတယ်အေးရဒီမောင်တော်မျိုးပြင်အကုန်လုံးကိုထိန်းချုပ်ထားပြီးဖြစ်တဲ့အတွက်ဘယ်ကိုပြေးရမလဲဆိုတော့ပြောစရာမလိုဘူးเนาะဒီမျိုးပြင်ထွက်လိုက်တာ ਨੇ ထိန်းချုပ်နေမြေတွေရောက်ပြီးသားပေါ့เนาะဒါပေမဲ့ဒါမျိုးတွေကိုတို့ဟိုဒီ NUG ဝင်ကြီးကသွားပြီး complaint တက်တာတော့မှားသွားတော့ပေါ့ကြောက်ဖြူတညဝူဒီရေတက်စခန်းအနားမှာစစ်ကောင်စီစစ်ကြောင်းတစ်ခုကိုအာရခတက်တော် AA ကဈာဖြတ်တိုက်ခိုက်ခဲ့ပြီးတိုက်ပွဲဟာ၄နာရီအကြာဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကျောက်ပြုံမျိုးနေတညဝီရေတပ်ဌာနချုပ်အနာကတမိုင်လောက်အကွာစစ်ပုတ်တောင်ကျော်လမ်းမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီနဲ့စစ်တပ်နဲ့ဆင်မွတ်စလင်အရာတရာကျော်ကိုဂျွန်လာ18ရက်နေ့မနက်6နာရီလောက်မှာအာရခတက်တော်ကကြားဖြတ်စီမင်းတိုက်ခိုက်ရာကနေတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တာလို့စီးရေးဆိုင်ရာသတင်းရင်းမြစ်တယောက်ကနရင်းကြရာကိုပြောပါရီစစ်သားတွေနဲ့စစ်တပ်နဲ့ဆင်မွတ်စလင်တွေပါဝင်တဲ့စစ်ကြောင်းကိုအေအေးကကြားဖြတ်ဝင်တိုက်တာဖြစ်လို့စစ်ကောင်စီဖက်ကအကြဆုံးများတယ်လို့သူကဆိုပါရီတိုက်ပွဲအတွင်းစစ်ကောင်စီဖက်ကအထင်အားအကြဆုံးများတဲ့အတွက်ကြောက်ဖြူရေးတက်ရင်30မိနစ်နန်းဖိတောင်မှာတက်ဆွေးထားတဲ့စစ်ကောင်စီလက်နက်ကြီးစခန်းတွေကနေတိုက်ပွဲဖြစ်ပွားတဲ့အနီးနားကျော်တွေကိုလက်နက်ကြီးတွေနဲ့ဖြစ်ခတ်တဲ့အပြင်ဒရုန်းတွေနဲ့ပါအသုံးပြုပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရီလက်နက်ကြီးကြီးတွေကြားရောက်ပောက်ကွေးခဲ့တဲ့အတွက်အနီးနားကျော်တွေကနေကျော်သားတွေခပ်ပြီးခဲ့ရတယ်လို့မိကြောင့်တက်ကြီးရောကဒီသခံအမျိုးသမီးတယောက်ကပြောခဲ့ပါတယ်ရန်ကုန်ကိုစီကူသားဖို့တွားရောက်လို့ကြောက်ဖြူဒီသခံစမ်းမာကြီးမကောင်းတဲ့သူတွေဟာထောက်ခံစားအပါအဝင်လေရင်လက်မှတ်တစောင်ရရှိဖို့ငွေကျပ်စေသိန်းကြီးပါဒီကုန်ကျနေကြရပေမဲ့ကြောက်ဖြူမှာရှိတဲ့တရုတ်နိုင်ငံသားတွေကတော့ရန်ကုန်ကိုဘေးအချိန်မဆိုအလွေတကူတွားလာခွင့်ရထားတယ်လို့ဒီသခံတွေကပြောပါတယ်ကဲနော်ရခိုင်နဲ့တရုတ်နဲ့အဲဒီလိုတောက်ဖြူဒေသခံတွေတော်လာရေးခက်ခဲနေပေမဲ့တောက်ဖြူမှာရှိတဲ့စီမံကိန်းတွေကတရုတ်နိုင်ငံသားတွေကတော့ရန်ကုန်ကိုဘေးအချိန်မဆိုအလွေတကူတော်လာခွင့်ရထားတယ်လို့လည်းပြရပါတယ်လက်ရှိစစ်ကောင်စီကတောက်ဖြူမှာလီလက်မှတ်ဝေယူခွင့်ကိုကျဉ်းကျပ်ကပ်သက်ထားပြီးရန်ကုန်ကိုစမ်းမာရေးမကောင်းလို့စီကူသားဖို့တွားရောက်လို့တောက်ဖြူဒေသခံတွေဟာခရိုင်ဝန်ထောက်ခံစာခရိုင်စီမံဌာနထောက်ခံစာမြို့နေထွေးအုပ်ထောက်ခံစာတွေပါမှလီလက်မဲ့ဝေယူလို့ရတယ်လို့ဆိုပါရီဒါကတော့ရခိုင်သတင်းလေးပဲပေါ့နော်အဲ့တော့အင်ဂျီဝင်ကြီးဦးအောင်ကျော်မိုးကိုသူတို့ပြန်ပြီးတော့တုံ့ပြန်ထားတာဖြစ်ပါတယ်နော်ဒါပေမဲ့ဒီမှာတော့ဟိုထောက်ပြထားတာမရှိဘူးနော်ဒီဘယ်လိုပြန်လုပ်မယ်ဘာညာတော့မပြောထားဘူးပေါ့နော်ရန်ကောင်းပါနော်ဟုတ်ပြီကျွန်တော်နောက်တစ်ပတ်ပေါ့နော်ဒီရခိုင်ဘက်မှာဒီအောင်ပွဲသတင်းတွေတိုက်ပွဲသတင်းတွေဆက်နေတယ်ပေါ့နော်အဲ့တော့အင်ဂျီဘက်မှာလည်းဘယ်လိုတွေဖြစ်နေလဲဆိုတာကိုစီပြောတဲ့သတင်းတွေတစ်ချက်တော့ကြည့်လာအောင်နော်
အဲ့ဒါတိတ်အဆင်မပြေဘူးနော်တခါလဲပြောထားမယ်ခွေးတွေအတွက်မပါဘူးခွေးဝင်တော့မဟောင်းနဲ့ငါတို့ပဲအချမ်းပါငါတို့ကငါတို့ပြောတဲ့ကိစ္စကဏီထင်းချိုင်မြို့နယ်မှာလမ်းဖြတ်ဖောက်တဲ့လယ်သမားတွေရှိရနေလယ်သမားတွေနဲ့မညီပဲနဲ့ပါပါပါလာအန်ဒီပကဖားရတယ်ဖြစ်ပြန်ပြီလမ်းတွေဖြတ်ဖောက်တယ်အဲ့တော့လယ်သမားတွေမညီပဲနဲ့လမ်းတွေဖြတ်ပေါက်တော့လယ်သမားတွေကစာနာပြတဲ့အချိန်မှာအင်အားတုံးပြီးတော့ဖြိုခွင်းနေတယ်ဆိုတော့မဟုတ်ဘူးလေဒါကြီးကခမားတို့ကကိုယ့်အကိုဘာအောင်မေ့လို့လဲဒီကာလမှာဒေတာခံပြည်သူနဲ့တဟဇာတာဖြစ်အောင်မနေဘဲနဲ့လှုပ်ထုံးလှုပ်နေဥပဒေဆိုတော့ဟာကိုရှောက်ရွံ့နေမယ်ဆိုရင်တော့ခမားတို့တော်နိုင်မလုပ်ကြနဲ့ဖေလျှောက်ခံလိုက်ပြီးတော့အဲ့ဒါပိုကောင်းတယ်เนาะအဲ့ဒီစောက်ချိုးမျိုးတင်းနေတဲ့အတိုင်းမှာလည်းတွေ့လိုက်ပြီးပြီကျွန်တော်ဘာမှထုတ်မပြောဘဲငြိမ်ခဲ့တာเนาะတက်တယ်အကုန်ရှိတယ်ရွာသားတွေတွေ့လိုက်ဗီဒီယိုဖိုင်လေးလက်ထက်အကုန်ရှိတယ်တော်နိုင်ရေကိုထိခိုက်မှစိုးလို့ကျွန်တော်တို့တွေဘာမှမပြောဘဲနေနေတာအခုလဲထိခိုက်မျိုးနဲ့မှထပ်ပေါ်လာပြီအဲ့တော့ကဲတော့ဒါလေးအဆင်ပြေဘူးပါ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 ရီယာဒီလိုမျိုးเนาะကိုထင်ရကိုလုံမယ်မူဝါဒတွေကျွန်တော်တို့ရဲ့မူဝါဒကတော့ဒီလိုပဲရှိရဆိုတော့လက်ကင်စကားကြီးတုံးပြီးတော့အဲ့လိုရှောက်လုံလို့မယ်ဆိုရင်မင်းတို့ရဲ့တော်လှန်ရေးမှာပြည်သူမပိုင်မင်းတို့ဆက်သွားလို့ရမှာလားမင်းကောင်းနော်အုတ်ချုံမှုအာနာမင်းတို့လက်ထဲမှာရှိတာမဟုတ်ဘူးမင်းတို့လက်ထဲရှိတာအာနာမဟုတ်ဘူးမင်းတို့ပါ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 ကပါပါလာဖားတွေလုပ်ဖို့ဆိုတာအာနာပေးထားတာမဟုတ်ဘူးဘယ်ကောင်မှအာနာမရသေးဘူးအာနာကိုလုနေကြတဲ့အချိန်ကဲနော်စေအာနာရှင်စနစ်ကိုမုန်းလို့တိုက်နေတာနော်ဒါမျိုးတွေကထပ်ပြီးတော့ဖြစ်နေတယ်အဲ့တော့ဖေးမရကြပါနဲ့တော်လှန်ရေးကိုတော်လှန်ရေးတူအောင်လုပ်ကြပါနော်ဘာမှနေရာမရသေးဘူးနေရာလုနေကြလဲတင်းနိုင်အတိုင်းမှာလဲတစ်ဖွဲ့တွေ့ဘူးပြီကျွန်တော်မပြောသေးဘူးလိုင်းပေါ်တင်ပြီးမပြောတာတက်တက်တော်လှန်ရေးကိုထိလိုက်သွားမှဆိုလို့လုံနေတဲ့လူတွေစိတ်ပြတ်မှဆိုလို့ဒါပေမဲ့တက်ဆိုင်ရာတင်းနိုင်တဲ့မှာတင်းနိုင်တိုင်းတာဝန်ခံအောင်ကျွန်တော်တည်င်းလှမ်းပို့ထားတယ်နော်ပြီးတော့ရှင်ကဏီမြို့နယ်မှာလည်း2021တဲကစီဂျန်လှုပ်ထားတဲ့ဆီယမ်မဆီယမ်မတွေသူတို့ကစစ်ကောင်စီရဲ့ပညာရေးကြာနေအောင်မတော်ဘူးဒါပေမဲ့လို့စစ်ကောင်စီကလာစာကိုဝိနဲ့ပေးတဲ့ချိန်မှာနီးစက်ရဝိရိယထုတ်ပြီးတော့အဲ့လာစာကိုတုံးလိုက်တယ်နော်အဲ့တော့မတကားဆိုရင်ပုံတော်ကောင်းလေးတယ်စစ်ကောင်စီရဲ့လက်အောက်မှာလည်းပညာမထမ်းဆောင်စစ်ကောင်စီရဲ့ဘတ်ဂျက်ကိုလည်းထုတ်တုံးလေးတယ်ပုံတော်မှကောင်းလေးတယ်ရှင်းရှင်းပြောရရင်တော့ဟုတ်တယ်မလားညီမစီးပွားရေးဘတ်ဂျက်ကိုတနည်းအားဖြင့်နော်ဖြုံးပြီးတော့စီအင်အားချင်းနေအောင်လှုပ်ပေးအောင်ရောက်ပြီးတယ်ဒါတွေကိုအဲ့ဒီထုတ်တုံးထားတဲ့လက်ကတွေကိုအရှင်အမအံ့အတန့်အနေရောတောင်းဝင်မယူမှာဦးလို့ချိမ့်ချောက်တယ်ဆိုတော့တပုံစံနဲ့ပဲအဲ့တနင်းနိုင်တိုင်းမှာကျွန်တော်သွားခဲ့တဲ့ယူရနော်ခြံထဲမှာဒွင်းခြံပိုင်ရှင်တွေကိုကြာတော့ဒွင်းသီးတွေပေးလှုပ်ခိုင်းတယ်ဝင်ခွင့်ရှိတဲ့၄ဦးကိုကြံနဲ့ကိုခြံဝင်းနဲ့ကိုခြံမောင်လေးကစုံလေးဝင်ဆိုင်တဲ့သူကိုကြာတော့မင်းတို့မဝင်နဲ့ဒါတိုက်ပွဲနေပြီအတန့်အနေအာမမခံဘူးလို့ချိမ့်ချောက်တယ်ဆောင်ချက်မရှိဘူးလားမင်းတို့ဘာကောင်ဖေးနေတယ်ဟုတ်လားဘာလဲမင်းတို့ကဘာကောင်နေတယ်နွားချီးဖို့ကောင်နေဘာမှစောက်သုံးကြနေတာမဟုတ်မင်းတို့အနောက်မှာအန်ယူဂျီတောင်မှပြည်သူရှိနေတော့အန်ယူဂျီဆိုတာရက်တီလို့ရတာကဲနော်ဒါမျိုးပြဿနာတွေရတယ်နော်ဒီစိုးရလည်းရှင်းတဲ့နော်ဒါမှမဟုတ်ဆိုပြဿနာတော်တော်ကြီးကိုကြီးနေပါပြီနော်အခုဆိုတော့ဒီပါကပါပါလာပါအာဒီအပြင်ကိုပေါ့နော်ဇော်ထက်တို့ဘာညာပေါ့နော်အများကြီးပဲပြဿနာတွေရတော့အဲ့တော့ပြည်သူမရှိဘဲနဲ့အန်ယူဂျီဆိုတာရက်တီလို့မရဘူးတင်ကြတာပေါ့အဲ့လိုပဲကိုင်းကျုံးမိကျုံးကိုင်းမိတဲ့သွားရတဲ့မှာငါ့အောင်ငါတိငါတက်ငါဆွေရထားလုံနေကြမှာဆိုဟဲ့ဒီတော်လှန်ရေးဘယ်တော့မှမအောင်ချင်းချင်းပြောရင်တော်လှန်ရေးကိုဖြတ်လို့ဖြစ်စီလုံနေတာအတူတူဖြစ်မှာပဲနော်အန်ယူဂျီလဲအန်ယူဂျီနေရာမှာတာဝန်ကျေဖို့လို့တို့အန်ယူဂျီနေရာမှာအန်ယူဂျီရှိဖို့လို့တယ်ပြည်သူလဲပြည်သူနေရာမှာတာဝန်ရှိဖို့လို့တို့ပြည်သူနေရာမှာပြည်သူရှိဖို့လို့တယ်ဟုတ်တယ်တဦးနဲ့တဦးကကိုင်းကျုံးမိကျုံးကိုင်းမိလေးစားတတ်မှုရှိဖို့လို့တယ်ဘယ်အလူရှိမှမှအာဏာမရှိသေးဘူးကိုယ်အာနာတိုင်းပြည်အာနာခွေးဆွဲနေတို့လူပြီးတိုက်နေကြတဲ့အချိန်မှာနော်တုထက်ငါကောင်ဗိုလ်တက်လို့မယ်တုထက်ငါကောင်နေရာတက်လို့မယ်ဆိုတော့စောက်ကျင်စိုးတွေကိုဖြတ်မှအဲ့ဒီစစ်အာနာကြီးစနစ်ကအမြင့်ပြုတ်မှာဟုတ်တယ်အခုဟာကယွန်စရာကြီးနော်ဒါကဏီမာတော့အောက်ကတည်င်းပေးတာနဲ့ကြားတာနဲ့စုံစမ်းတာနဲ့အောင်ပေါင်းစပ်ပြီးကျွန်တော်ပြောရတာတနင်္လာဤတိုင်းမှာအဲ့ဒီရွာတွေကိုကျွန်တော်ကိုယ်တိုင်ဆင်းသွားတာအဲ့ဒီကဒေတာခံတွေပြောတဲ့ဗီဒီယိုကျွန်တော်ကိုယ်တိုင်ရိုက်လာတာကောင်ရှိတယ်လာခဲ့ဒါပေမဲ့ဘာကြောင့်ထုတ်မပြောရလဲတနင်္လာနေ့တိုင်းတစ်ခုဆိုဩဒါတနင်္လာနေ့တိုင်းကမြို့နယ်တစ်ခုလောက်ပဲဖြစ်တာဒီလူတယောက်တယောက်ကြောင့်ねဓာကြီးကိုငါလိုင်းပေါ်တင်လိုက်လို့ရှိရင်တကယ်တော်နိုင်လုံနေတဲ့လူတွေပြီးလို့ရှိရင်တစ်ဖက်ကစိုက်ဝါးတွေငကိုတည်းကမှကိုယ့်ဘက်အချမ်းကိုတွေးကွဲအောင်လို့အမျိုးမျိုးလုံနေကြတဲ့အချိန်မှာဒီစိုက်ဝါးတွေမမိမိဝါးမယ်ဆိုတဲ့ဟာမျိုးねဩရေကုန်နှုတ်ပိတ်နေထားတယ်သက်ဆိုင်ရာတောင်းရှိတဲ့လူကြီးတဲ့လူတွေကိုအကြောင်းကြားလိုက်တယ်ကိုကြီးတို့တို့ရှိတယ်เนาะအဲ့အောက်ကပကဖတ်တွေဒီလိုဒါပေမဲ့အခုလက်ထက်မှာထပ်ပြီးဒီပုံစံမျိုးစကိုင်းဘက်မှာလည်းအဲ့ဒီပြဿနာမျိုးကြားနေရကြားပြီအဲ့တော့ပကဖပါဖပါလဖတောင်းဝင်ယူထားမယ်ဆိုလို့ရှိရင်ကိုယ့်ကိုပြန်ဆန်းစစ်ပါငါဘာကောင်လဲဆိုတာကို
အဲ့ဒီပါကဖဆိုတဲ့နေရာမှာတာဝန်ယူဖို့အတွက်မင်းတို့ခိုင်းထားတာပါလာဖနေရာမှာအဲ့တာဝန်ယူဖို့အတွက်အဲ့ဒီတာဝန်ပေးထားတာအာဏာပေးထားတာမဟုတ်ဘူးဒီချိန်မှာအနောက်မှာပြည်သူနဲ့ဥဆောင်လက်နက်ကင်ထားတဲ့လူတွေဟဲ့လို့လက်တီးစောက်လို့ကြစ်ကြစ်ပအောင်စီးလုံးနိုင်အောင်ဂျိုးစားရမှာအဲ့လိုမဂျိုးစားမနဲ့ပြည်သူကရန်လုပ်ပြီဆိုတော့ကမင်းတို့ဟာစစ်ကောင်စီလမ်းစဉ်ကိုလိုက်တာပဲဆက်အနာရှင်စနစ်ဟာထမင်းစားတဲ့လူတိုင်းတိတိနဲ့ပညာတတ်တာမတတ်တာနဲ့မဆိုင်ဘူးတော်လိုင်းရဲ့တရက်ကိုပါဝင်တဲ့လူတယောက်ဖြစ်နေပြီးတော့ဒီလောက်တောင်စောက်သုံးမကြလို့ရှိရင်တော်လိုင်းကိုဝင်မလုံနဲ့ဘေးထိုင်နေပို့ကောင်းတယ်ရှောက်တယ်အဲ့လိုမျိုးချီလို့တွေကြောက်တော်လိုင်းကြီးညစ်ပတ်တာပြောပြီနော်နော် AUG တဲမှာဆိုဒီလိုပဲတကယ် AUG တဲမှာတော်လိုင်းရဲ့စိတ်နဲ့လုံနေတဲ့လူရှိသလိုကိုဂျိုးအာနာနေရာအတွက်လုံနေတဲ့ကောင်တွေရှိတယ်တိုင်းမဲ့ကျွန်တော်တို့ကရှင်းရှင်းလေးပဲမောင်းရင်လဲတယ်ဆရာလောက်တယ်နဲ့မဟုတ်မင်းကဘာကောင်ဖို့လဲမင်းကျွန်တော်လည်းဘာကောင်မဟုတ်ပြည်သူတွေကပြည်သူပဲတိုင်းမဲ့လို့ခွန်းင်းကပြောသူသူ့နေရာနဲ့သူ့နေရာလေးစားတတ်မှုရှိဖို့လိုတယ်ကျွန်တော်တိုင်းရင်းတွေတွားတယ်ရိတ်ခါပို့တယ်တိုင်းရင်းတွေရောက်အောင်တွားတယ်ဒီတိုင်းရင်းတွေဘာလောက်လဲအလုတ်လုံနေလားပဲကျွန်တော်ကြည့်တယ်အဲ့တိုင်းရင်းမှာရှိတဲ့ရဲဘော်တွေရဲ့လုတ်ပိုင်ခွင့်စစ်ရေးပတ်တတ်မှုဘယ်တော့မှဝင်မဖြစ်ဘူးဘာဖြစ်လို့လဲသူ့စီးသူ့ကန်လေးစားတတ်မှုထားတယ်မင်းကြီးကျွန်တော်ရောက်သွားတဲ့တိုင်းရင်းဘယ်တိုင်းရင်းမှာတိုင်းရင်းရဲ့စစ်ရေးရဝင်ရှုပ်ခူးတာရှိတယ်ရှုပ်ခူးတာရှိလာခဲ့နော်ဒါတော့မှဘာပြောကန်ထိတယ်ကိုစီရဒီဘက်တွေလာစရာမလိုဘူးတူမှတောင်းဝင်ရှိတာမဟုတ်ဘူးယာရူးလည်းရှိတာမဟုတ်ဘူးလုတ်ပိုင်ခွင်းလည်းရှိတာမဟုတ်ဘူးလို့ပြောတာကိုခံခဲ့ရသေးတာသိလားတနာနဲ့အဲ့လိုကောင်မျိုးတွေတို့ရင်ကျွန်တော်ကဆောက်ဆက်တည်တယ်မရှိကြဘူးကွာငါယွန်စရာကြီးတွေတကယ်ဒီလိုကောင်မျိုးတွေတွေ့လို့ရှိရင်ကျွန်တော်တို့တွေကလေရအောင်ဖယ်ထုတ်မှာအဲ့လိုမဖယ်ထုတ်ရင်ကျွန်တော်တို့ရဲ့တော်ထန်ကြီးကပြစ်စည်းချင်းလက်တန့်ကိုကျင်းနေရောက်အောင်နော်ဒါကြောင့်မလို့ကိုအချင်းချင်းမလို့ထုတ်မပြောဘူးလို့နေမယ်ဆိုရင်ပိုဆိုးလာလိမ့်မယ်မကောင်းတဲ့ကောင်မကောင်းသူတို့ဂုတ်ကဆိုရင်ဖယ်ထုတ်ပလိုက်ကျွန်တော်မကောင်းတဲ့ကျွန်တော်ကိုဖယ်ထုတ်ပလိုက်ကျွန်တော်ကိုလည်းအာမနာနဲ့ဒါပွင့်ရင်းပြောတာအဲ့လိုဖယ်ထုတ်နိုင်မှအဲ့တော်လိုင်းကြီးပန်းထိုင်ကိုရောက်လိမ့်မယ်မဖယ်ထုတ်နိုင်မှဒီတိုင်းတွားမယ်ဆိုအဲ့လိုမျိုးနွားချီပိုးကောင်တွေကြောက်အကုန်လုံးကမြောင်းထဲကျသွားလိမ့်မယ်ဟုတ်ကဲ့ဒါတော့ကိုစီရဲ့ဗီဒီယိုလေးဖြစ်ပါရင်နော်အဲ့တော့ရမ်းမယ်တုံးသက်ချက်တွေရမ်းမယ်ကောင်းပါရင်နော်ကိုစီကတော့သူကတော့ပြောရဲဆိုရဲရှိလို့ပေါ့နော်သူအတန်ထွက်လာဖြစ်ပါတယ်သူလိုမျိုးပြောတဲ့လူဘယ်သူမှတော့မရှိပေါ့နော်ဒါပေမဲ့သူပြောရဲဆိုတာလည်းအားလုံးကောင်းလို့ပြောပြတာဖြစ်ပါတယ်နော်အဲ့တော့ရခိုင်ဘက်မှာခက်ခက်ခဲခဲနဲ့ဒီတိုက်ပွဲတွေအနိုင်ပွဲတွေရှိနေတယ်လို့ပေါ့နော်ခက်ခဲတွေမြောက်မြောက်စွာရှိနေတယ်လို့ဒီဘက်မှာလည်းပြဿနာရှိတယ်တွေ့ရတယ်ပေါ့နော်အဲ့တော့ပြဿနာတွေအများဆုံးဖြေရှင်းနိုင်ပြီးတော့တော်လိုင်းကိုအများဆုံးအောင်ပွဲရဖို့အများဆုံးပြီးမြောက်ဖို့ဆင်နွှဲကြပါစို့လို့ပြောဆိုရင်လည်းဗီဒီယိုလေးကဒီလောက်ပါပဲနော်စအောင်ကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ